မြန်မာနိုင်ငံရဲ့နောက်ဆုံးဘီရင်ဖြစ်တဲ့တီဘောမင်းရဲ့ယုံကျင်းကိုအိန္ဒိယနိုင်ငံရဲ့နာဂီရီကနေမြန်မာနိုင်ငံကိုပြန်လည်တည်ဆောင်နိုင်ဖို့အတွက်အိန္ဒိယအစိုးရကိုတင်ပြသွားမှာဖြစ်တယ်လို့တီဘောမင်းရဲ့မြစ်တော်သူဦးစိုးဝင်းကပြောပါရယ်ဒီဇင်ဘာရှိတဲ့ညနေပိုင်းကရန်ကုန်မြို့အင်းရလန်ရှိဦးသက်နေအိမ်မှာပြုလုပ်ခဲ့တဲ့တီဘောမင်းရဲ့ရဆန်နဲ့နှစ်တရာပြည့်လွမ်းဆွဲမှုအမှတ်တရအခမ်းအနားမှာဦးစိုးဝင်းကပြောကြားခဲ့တာဖြစ်ပါရယ်ဒါမဲ့ဒီဇင်ဘာ18ရက်မှာအိန္ဒိယနိုင်ငံနယူးဒေလီမြို့မှာတီဘောမင်းနဲ့ပတ်သက်တဲ့ဆွေးနွေးပွဲတစ်ခုပြုလုပ်မှာဖြစ်ပြီးအဲ့ဒီဆွေးနွေးပွဲမှာတီဘောမင်းရဲ့ယုံကျင်းပြန်လည်တည်ဆောင်နိုင်ဖို့တင်ပြမှာဖြစ်တယ်လို့ဦးစိုးဝင်းကပြောပါရယ်ဒီဇင်ဘာကျွန်တော်တို့ဒီကိစ္စကိုဆက်ပြီးတော့တင်ပြသွားမှာပါဒါမဲ့ဒီဇင်ဘာလ18ရက်မှာအိန္ဒိယနိုင်ငံနယူးဒေလီမှာတီဘောမင်းနဲ့ပတ်သက်တဲ့ဆွေးနွေးပွဲတစ်ခုလုပ်မှာဖြစ်ပါရယ်အဲ့ဒီမှာမြန်မာနိုင်ငံကိုအုံနှမ်းပြတ်တက်တဲ့ရုပ်ကျွင်းပြန်တယ်ဖို့အိန္ဒိယအစိုးရဘက်ကတင်ပြသွားမှာဖြစ်ပါတယ်။တီဘောမင်းရဲ့အနွေတော်တွေအနေနဲ့တီဘောမင်းရဲ့ရုပ်ကျွင်းပြန်လည်တည်ဆောင်ခွင့်ရရှိဖို့မြန်မာဘက်ကအစိုးရကိုလည်းတင်ပြသွားမှာဖြစ်ပြီးနှစ်နိုင်ငံကိစ္စဖြစ်တဲ့အတွက်အစိုးရချင်းညှိနှိုင်းဆောင်ရွက်ရမှာဖြစ်တယ်လို့ဦးစိုးဝင်းကပြောပါတယ်။အမတ်တရားခန်းနာမှာရန်ကုန်မြို့ပြအမွေအနေထိမ့်သိမ်းဆောက်ရှောက်ရေးအဖွဲ့ဥက္ကဋ္ဌဒေါက်တာတက်မြင့်ဦးကအထိမ့်မှအခမ်းအနားပြုလုပ်ရပုံကိုရှင်းလင်းပြောကြားခဲ့ပြီးအနွေတော်တွေဖြစ်တဲ့တီဘောမင်းရဲ့မိတော်ဆက်သူအသက်64နှစ်အရွယ်ရှိပြီးဖြစ်တဲ့ထိတ်ဆုဗျာကြီးနဲ့မြစ်တော်ဆက်သူဦးစိုးဝင်းတို့ကလည်းအမတ်တရားစကားတွေပြောကြားပေးခဲ့ပါတယ်။မင်းတို့မင်းနဲ့တီဘောမင်းတို့ရဲ့နိုင်ငံတကာဆက်ဆံရေးစီးပွားရေးမူဝါဒတွေကိုလေ့လာမှုမပြုရင်လက်ရှိအနာဂတ်မြန်မာနိုင်ငံရဲ့အကြောင်းကိုနားလည်ဖို့ခက်ခဲလိမ့်မယ်လို့ဒေါက်တာတက်မြင့်ဦးကသုံးသပ်ပြောကြားပါတယ်။မင်းတို့မင်းနဲ့တီဘောမင်းခစ်မှာတကယ်အဖြစ်ပြက်တွေအကြောင်းသူများမသိဘူးလို့ကျွန်တော်ထင်ပါတယ်။အဲ့ဒီအဖြစ်ပြက်တွေကိုအသေးစိတ်ပြန်ပြီးတော့မလေ့လာရင်နော်နားလည်ဖို့မကြိုးစားရင်အဲ့ဒီချိန်မှာကျွန်တော်တို့ရဲ့တရုတ်နဲ့ဆက်ဆံရေးဟိုအိန္ဒိယနဲ့ဆက်ဆံရေးအင်္ဂလိပ်နဲ့ဆက်ဆံရေးအကြောင်းအသေးစိတ်ပြန်မကြည့်ဘဲနဲ့ကျွန်တော်တို့ရဲ့အဲ့ဒီချိန်မှာစီးပွားရေးနဲ့ပတ်သက်တဲ့အဖြစ်အပျက်တွေလည်းနားမလည်ဘောနော်ကျွန်တော်တို့ဒီချိန်မှာကျွန်တော်တို့ 20th century နဲ့ 21st century မြန်မာပြည်အကြောင်းလည်းတကယ်နားလည်ဖို့ပို့ပြီးတော့ခက်သွားမယ်လို့ကျွန်တော်ထင်တယ်ကျွန်တော်တို့မြန်မာပြည်အနာဂတ်အကြောင်းလည်းပို့ပြီးတော့စဉ်းစားဖို့လည်းပို့ပြီးတော့ခက်သွားနိုင်မယ်လို့ကျွန်တော်ယူဆပါတယ်။တီဘောမင်းရဲ့အနွယ်တော်တွေဟာတီဘောမင်းပါတော်မူပြီးနောက်ပိုင်းအစိုးရအသက်ဆက်မှာပျောက်ကွယ်သွားပြီးနိုင်ငံတော်သမ္မတဦးသိန်းစိန်လက်ထက်မှာတီဘောမင်းရဲ့အုပ်ကိုလွမ်းသူပန်းခွေချတာတွေအနွယ်တော်မိသားစုတွေနဲ့တွေ့ဆုံတာတွေကြောင့်ပြန်လည်လူသိများလာတာဖြစ်တယ်လို့တီဘောမင်းရဲ့မိတော်ဆက်သူထိတ်ဆုဗျာကြီးကပြောပါတယ်။ဘွားမေတို့ရဲ့ဒီအနွယ်တော်တွေကလေအကုန်လုံးပျောက်သွားတာပေါ့နော်။အခုတော့သမ္မတကြီးဦးသိန်းစိန်ကလေအိန္ဒိယကိုသွားတော့အဲ့ဒီမှာนกโกเรดันตีเลยไอ้หมาคว้าเมรุเนี่ยโบรอติบอมินเตียจีเนี่ยอนวยรอตะชู่ชื่อเลยโซราเลยไอ้หมาวินพี่รอลันลวนตุปังกุยฉะไปเลยเลยไอ้กระเรอะตันอารมณ์ก็ลาပြောတာป่ะเนาะคว้าเมยตะเกจีนเนี่ยเจซูตินหลวายเนาะเอ้าตะมะราจีอ่ะတမျိုးလူတွေသိအောင်လို့အဲ့ဒီလိုလှုပ်ပေးတာဟောလေတီဘောမင်းဟာ1916ခုနှစ်ဒီဇင်ဘာလကအိန္ဒိယနိုင်ငံရဲ့နာဂီရီကျောင်းတော်မှာနေရာဆန်ခဲ့တာဖြစ်ပြီးတီဘောမင်းရဲ့ကျင်းကျန်တဲ့ယုံကျင်းကိုရေနာဂီရီမှာအုံနှမ်းပြတ်သက်နဲ့ထားရှိတာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုစံထွက်ညူဘီရိုကတီဟာဆိုးလင်းနဲ့စုစုဆိုင်တို့ကပေးပို့တာဖြစ်ပြီးကျွန်မအီလန်ကတင်ဆက်တာပါ